ပကိုယ်တိုင်းဒေသကြီးကြောက်ကြီးမြို့နယ်နတ်တန်ကွင်းတိုင်ပေါ်မှာPDF ဘက်က6ဦးပါဝင်စတဦးတည်တယ်လို့လက်တော်သိရပါတယ်ပကိုယ်တိုင်းကြောက်ကြီးမြို့နယ်နတ်တန်ကွင်းမြို့တိုင်ပေါ်မှာခလင်းငယ်၄ဦးအရသား၅ဦးနဲ့PDF 6ဦးတည်ဆောင်တယ်လို့သတင်းတွေရသိရပါတယ်PDF 6ဦးကြားရပြဖဲခွဲကလည်းဆိုတာလောလောဆယ်မပြောနိုင်သေးဘူးတေချာတော့မသိရဘူးလို့အဲ့ဒီမှာရှိနေတဲ့ဒေသခံတွေကပြောပါတယ်ခေအန်
နတ်တန်ကွင်းမြို့ကိုဝင်ရောက်တိုက်ခိုက်ခဲ့တာပါတပ်ဘက်ကလည်းပြင်းထန်တိုက်ခိုက်တာကြောင့် PDF ဘက်ကတေဆုံးသူ6ဦးလောက်ရှိတယ်လို့သိရပါတယ်လက်ရှိမှာညောင်လေးပင်ခရိုင်ဖဲနယ်ကုန်းမြို့နယ်ကြောက်ကြီးမြို့ကြားမှာရှိတဲ့စတောင်းမြစ်ကံပေးကဗျူဟာရအရေးပါတဲ့နတ်တန်ကွင်းမြို့ကိုအဲ့ဒီပူပေါင်းတက်တွေကထိန်းချုပ်ထားနိုင်တယ်လို့သတင်းတွေထွက်နေပါတယ်ဒါပေမဲ့အတည်ပြုလို့တော့မရသေးပါဘူး2014ခုနှစ်တကောင်စင်းရဲ့ယာနတ်တန်ကွင်းမြို့ဟာလူဦးရေ9000လီပါရှိပါတယ်။တိုက်ပွဲကြာချိန်4နာရီခန့်ကြာပြီးနောက်မိနစ်ရောမနက်7နာရီခန့်တိုင်းမှာမြို့ကအဓိကနေရာတွေကိုထိန်းချုပ်လိုက်တယ်လို့ဆိုပါတယ်။တပ်ဘက်ကလည်းအဲ့ဒီပူးပေါင်းတပ်တွေကိုလေကြောင်းကနေတင်းတင်းကုန်လမ်းရောက်ပစ်ခတ်တယ်လို့သိရပါတယ်။အပြန်အလှန်တိုက်ခိုက်မှုတွေကြောင့်ဒေသခံထောင်ထဲရှိဗင်းလူရကိုထွက်ပြေးတင်းရှောင်နေရပြီးအဲ့ဒီမှာသေဆုံးသူတွေရှိတယ်လို့ဒေသခံတို့ကပြောပါတယ်။မင်းရတော့ကလေးလေးနဲ့လူကြီးတူစုံတယ်လို့သိရတယ်အသေးစိတ်တော့မသိရပါဘူးကျမတို့ရဲ့လက်အောင်ရှောင်နေရတာပါလို့ဒေသခံမျိုးသမီးတို့ကပြောပါတယ်ဒီနေ့မနက်6နာရီခန့်မှာတော့ပဲနဲ့ကုန်းဘက်ကတက်ကနေပြီးတော့လက်တန်ခွင်မျိုးမှာရှိတဲ့ ABS တဲ့ပူပေါင်းတက်တွေကိုစစ်ကြောင်းထိုးလာခဲ့ပါတယ်နှစ်ဖက်တိုက်ပွဲတွေတနိုင်နီးပါးကြာဖြစ်ပွားခဲ့တယ်လို့သိရပါတယ်ကြောင်ကြီးမြို့နယ်အတွင်းမှာပြီးခဲ့တဲ့ဇွန်လကလေးကလက်တန်ဝင်တားကို KNU ကဖောက်ခွဲဖျက်ဆီးခဲ့တာပါဒီဇင်ဘာ၄ရက်နေ့ကလည်းကြောက်ကြီးမြို့နယ်မှာရှိတဲ့မုံမြို့မှာရှိတဲ့တက်ချီဆိုင်စခန်းကို KNLA PDF ပူးပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်မှုရှိခဲ့ပါတယ်